I be with you on your journey of life. FBD for Breeder Local Breeder Pueblo Puebla Bipiabare. Every Breeder Pueblo is international Bogoro, Dine Mila Sangani Nilega. Yangomio Tonsangala machine, Eori Petit Piagama Pilo Kebi, a poet looks on Tadugo Piogevare. The Diga tomorrow, the Mansa Green Patabio. ແລະພວກເຂົາເລີຍໂຊເລວ່າຕະຊົ່ວຈາກເຮຍໂຫວັນຕາໄດ້ຈັ່ງປ່ອຍຈາກເຮຍໂຊຈາກເລີຍສະຫມໍລູປິດໂຊເຊິ່ງໂຫລັມເມຄວີ້ດີຍາປູຕະນາຈາກກອງແນ່ບໍໂຕມາຈ່ວຍແມ່ໂຕບໍ່ຊິເປແມ່ໂຕບໍ່ຊິບໍອັນດີຄວີ້ດີໂຊທောက်ປັ້ນຈະຢາລະເບໂຊຈົ່ວມາຊິຖານະສັນຕີຕີຍາໄປໄດ້ໂຕເຮຍໂຫບອກແມ່ຊາຊິຈັ່ງມາຍີຊິເຊຍແລະໄດ້ແມ່ ဒီခွေးလေးတွေကဟိုပြောမယ်ဆိုရင်လူသားတွေအတွက်တော့တော်တော်လုံးပြဿနာထားတာဟိုသူတို့ဒီဟိုပြောရင်ထိစံဂျင်းတူတူတောင်မှဟိုအများအတွက်လုပ်ပေးနေရခွေးလေးတွေပေါ့မိုင်းရှာခွေးတွေဟာတာမန်ခွေးတွေလို့နေထိုင်ကြည့်ပြရအောင်မျိုးမဟုတ်ပဲတင်နှမ်းမှာလည်းခက်ခဲပြင်ပန်းစွာတင် ကြားကြရသလိုပြတော်ခွေးအစစ်ရှင်းခွေးအောင်မှာသူကတာမန်လေပြတော်အစစ်ရှင်းမဟုတ်ဘူးသူကညာရင်ထက်ညက်ပြီးညာရင်ညင့်တော့တော်တော်ခွေးမှာသူကဒီလိုလုပ်လို့ရတာဆိုတော့ပြောရင်သူတို့ဒီဟိုပြောရင်ခွေးချင်းထူတော်မှာအရေးချင်းပြင့်ပြီးတော့ခွေးဖြစ်တယ်အဲ့အပြင်ဟိုလူသားတွေပြစ်ဆက်တော့ခွေးဖြစ်တယ်ပေါ့အဲ့ဒါပေမဲ့သူတို့ရဲ့ရပိုင်ခွင့်ကြတော့ဟိုပြောမယ်ဆိုရင်ဟိုတတိယခွေးလိုမျိုး
FVD ဖွဲ့ကလည်းလာစဉ်ခွေးကင်စစ်သည်များမှတဆင့်လှူဒန်းပေးခြင်းနဲ့တနေ့တစ်ကြိမ်6လတစ်ကြိမ်ကာကွယ်ဆေးထိုးရမယ့်အချိန်ရောက်တဲ့အခါမှာလည်းစေဘောကုန်ကြံငွေတွေကိုပုံမှန်လှူဒန်းပေးသွားမှာပဲဖြစ်ပါရဲ့ရှင်။